ကရင်ပြည်နယ်အစိုးရဖွဲ့နှင့်တာဝန်ရှိသူများ Precision Auto Engineering Company Limited Project General Manager နှင့်အဖွဲ့အားလက်ခံတွေ့ဆုံခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကရင်ပြည်နယ်အစိုးရဖွဲ့နှင့်တာဝန်ရှိသူများဟာပြည်내အတွင်း BAGAG အမှတ်တစိမော်တော်ယာဉ်နှစ်ပြီးသုံးပြီးလေးပြီးတက်ဆင်ထုတ်လုပ်ဖြန့်ဖြူးရောင်းချနေတဲ့ Precision Auto Engineering Company Limited Project General Manager နဲ့အဖွဲ့အားယမန်နေ့နံနက်10နာရီခန့်ကပြည်내ဆိုရဖွဲ့ရုံအစည်းအဝေးခန်းမ၌လက်ခံတွေ့ဆုံခဲ့ပါတယ်အဲ့လိုတွေ့ဆုံရမှာ Precision Auto Engineering Company Limited Project General Manager ကဖန်ဆက်မှုစုံနိုင်မော်တော်ယာဉ်တက်ဆင်ထုတ်လုပ်ဖြန့်ဖြူးရောင်းချမှုအခြေအနေဒေတာခံဝန်တန်းစုစုပေါင်း120ကျော်အလုတ်ကင်အခွင့်လန်းရရှိမှုအခြေအနေအမေရိကန်ဒေါ်လာ 3.949 တန်ခန့်ရင်းနှီးမြှုပ်နှံမှုအခြေအနေမော်တော်ယာဉ်တက်ဆင်ထုတ်လုပ်နိုင်မှုအခြေအနေကုန်ထုတ်လုပ်မှုစက်ရုံတွင်ကုန်ကျန်းရရှိမှုနှင့်လုပ်ငန်းလည်ပတ်မှုအခြေအနေလျှက်စစ်သုံးမော်တော်ယာဉ် EV Project တက်ဆင်ထုတ်လုပ်နိုင်ရေးကြိုးပမ်းဆောင်ရွက်နေမှုအခြေအနေဒေတာခံပြည်သူများရဲ့လောက်ကန်ခွင့်လန်းတည်မြဲစေရေးနဲ့ကုမ္ပဏီရဲ့ရည်တည်မှုတည်တံ့ခိုင်မြဲစေရေးအတွက်ကြိုးပမ်းဆောင်ရွက်နေမှုအခြေအနေများကိုအဓိကထားဆွေးနွေးခဲ့ကြပြီးဒီနယ်ဝန်ကြီးချုပ်ကသက်ဆိုင်ရာဌာနများနဲ့ပေါင်းစပ်ညှိနှိုင်းဆောင်ရွက်ပေးခဲ့ကလိုအပ်သည့်များလမ်းညွှန်မှာကြားခဲ့ကြောင်းသိရှိရပါတယ်။ဒီသတင်းကိုခရိုင်ပြည်ဆက်ကရိုက်ကူးပေးပို့တာဖြစ်ပါတယ်။